မင်္ဂလာပါ Experience Sharing YouTube Channel မှာပြန်လည်ကြိုဆိုပါရစေ။ဒီနေ့တော့ကျွန်တော်တို့ Instant Menu တွေက Drop Cap ဆွဲတဲ့ပုံစံလေးကိုကျွန်တော်တို့တစ်ချက်လောက် Drop Cap Menu လေးသုံးတဲ့ပုံစံလေးကိုကျွန်တော်တို့ပြောပြမှာဖြစ်ပါတယ်။ကျွန်တော်ဒီမှာစာလေးရိုက်ထားတယ် Experience Sharing ဆိုရိုက်ထားတယ်။ကျွန်တော် Drop Cap ဆိုတာလေးကိုနှိပ်လိုက်တယ်။ကျွန်တော် Drop ဆိုတာလေးကိုယူလိုက်လို့ရှိရင်ကျွန်တော်တို့စလုံးအကြီးထိဆုံးရောက်လာ။မဂ္ဂဇင်းတို့ဂျာနယ်တို့မှာထိဆုံးစလုံးကြီးကိုအလှအနေနဲ့အကြီးလောက်ချင်တဲ့ခါကျရင်ကျွန်တော် drop ဆိုတာလေးသုံးပါတယ်။ဒီ drop လို့သုံးတဲ့ခါကျလို့ရှိရင်ကျွန်တော်တို့ကပုံမှာကျွန်တော်တလက်မှခြံထားတဲ့ margin ရှိပါတယ်။ margin ရဲ့အတွင်းထဲဆိုရင်ကျွန်တော် drop ကိုသုံးပါတယ်။ in margin ဆိုလို့ရှိရင်ဒီ e က margin ရဲ့အပြင်ကိုရောက်သွားပါတယ်။အဲ့ဒါကတော့ကျွန်တော် in margin သုံးထားတာပါ။ drop ဆိုလို့ရှိရင်တော့ဒီ e စလုံးကြီးကထဲမှာကျွန်တော်တို့ရောက်ဝင်လာလိမ့်မယ်။အဲ့တော့ကျွန်တော် drop cap မှာ none ဆိုလို့ရှိရင်တော့ပုံမှန်တိုင်းပဲကျွန်တော်ပြန်ရလိမ့်မယ် drop cap မှာအောက်မှာ drop cap option ဆိုပြီးတော့ကျွန်တော်တို့ထပ်ရှိပါသေးတယ် click ချက်နှိပ်လိုက်တယ်။ကျွန်တော် drop cap option ပေါက်လေးကြာလာမယ်ဒီမှာ drop ဆိုတာလေးကိုရွေးလိုက်တယ်ဒီမှာ font မှာ bell font နဲ့တွားနေတာလဲကျွန်တော်ရွေးလို့ရပါတယ်ဘယ်လိုပုံစံမျိုးနဲ့သုံးနေတာလဲ bell font design မျိုးနဲ့သုံးနေတာလဲတခုရွေးလိုက်တယ်ပြီးသွားရင် okay ဒီမှာ detail 45 distance ဘယ်လောက်ဒါတွေ detail ရွေးလို့ရပါတယ်ပြီးသွားရင် okay ကျွန်တော်ဘယ်လိုပုံစံမျိုးနဲ့သုံးနေတာလဲဆိုတော့ကိုယ်တိုင်ရွေးလို့ရပါတယ် in margin သုံးနေတာလားရွေးလို့ရပါတယ်ဒီလိုပုံစံမျိုးနဲ့ကျွန်တော်တို့က drop cap ကိုသုံးလို့ရပါတယ်ကျွန်တော်ဘာမှမထားချင်တော့ဘူး none ဆိုတာလေးကိုပြန်ရွေးပြီးထားလို့ရပါတယ်ဒါကတော့ကျွန်တော်တို့စာပိုက်ကြီးတွေမှာကိုယ့်ရဲ့စာကိုလှအောင်လို့channel တွေမှာတွေ့ပြီးရင်လည်းတွေ့ပြီးပါလိမ့်မယ်စလုံးအကြီးထိဆုံးစလုံးအကြီးယူတာကိုကျွန်တော်တို့က drop cap လုပ်တယ်လို့ခေါ်တာပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ